2025ခုနှစ်မေလ10ရက်ကျန်သာပရိနေအတွက်ခொနည်းသားမီးအားလုံးတို့အတွက်တဲတော်ကံကြမ္မာနမိတ်ကတော့ Queen of Cup ဘယင်မရွှေခွဲလို့သင်္ကေတနမိတ်ရတယ်မိတ်ဆွေတို့အကူအညီပေးမဲ့သူပေါ့မယ်အကြီးအကဲအမျိုးသမီးကူညီမယ်စာချုပ်ကိစ္စတွေရတနာပစ္စည်းကိစ္စတွေအယောင်ဝယ်ကိစ္စတွေအောင်းမြင်မယ်အခက်အခဲအထင်းကုန်ဖြစ်နေရတဲ့နေ့ပြည်လဲသွားမဲ့နေ့လိုပဲနမိတ်ကောင်ဖတ်လိုက်ပါတယ် ဒီနေ့မှာမိရှုတန်တင်ဖွားမြင်တဲ့ရင်သွေးရနာရင်အတွက်ကတော့မာဘုတ်ပေရနီယဂျာသာပရင်းနေဖွားအဓိပတိဘွားသာသာရှင်နေဖြစ်ကြပါတယ်လောကမှာအဓိကကြတဲ့သူတွေဆွေမျိုးမိတ်ဆွေအားကိုးရတဲ့သူတွေအောင်မြင်ကြောကြကြမဲ့ရင်သွေးရနာတွေဖြစ်ကြောင်းနမိတ်ကောင်းဖတ်လိုက်ပါတယ်ဗျာထို့သူဒီနေ့မှာကြောက်တဲ့မွေးနေ့ရှင်တွေအတွက်ဒီနေ့မွေးနေ့ကနေစပြီးတော့တနစ်တာလုံးကန်တရားရဲ့အထောက်ပံ့ကောင်းတွေရဖို့မွေးနေ့ကုသိုလ်အလှူဖြစ်လှူဒါန်းဖို့လို့တော့ကတော့ဒီလိုမျိုးမှာစံစီစာစိတ် ရိတ်ခါလေးပါကိုတောင်းလေးတစ်ခုမှထည့်ပြီးသီလရှင်ဆရာလေးတွေကိုလှူဒန်းခြင်းအပြင်မွေးနေ့ရှင်တွေအတွက်ကုသိုလ်ဒါနထုပ်ပြုပြီးတနှစ်တာလုံးကောင်းကျိုးများစွာရပါလိမ့်မယ်။ဒီနေ့မှာအကျိုးပေးစုမှုကဏ္ဍတွေကတော့6ကဏ္ဍ5ကဏ္ဍဖြစ်ပြီးတော့မိတ်ဆွေတို့ငွေအထူးဝင်ဖို့လို့အတွက်ဆိုရင်တော့ပတ်စံတွေကမှခဲနိုင်တဲ့ကားကြီးအခေယာကြီးကြီးရေးပြီးတော့ရေမွေးဆောင်ထားလိုက်ခြင်းအပြင်တိတိတသာငွေအထူးဝင်ပါလိမ့်မယ်။ စရုတန်နေကုန်းစန်းတန်နေလဖဲ့တန်နေစမ်းသောဆိုင်နေရောင်းပန်းသာဝယ်ပန်းနာဖို့တော့ကတော့ဆိုင်ရှိမျက်နှာသာကိုနွားတို့အနှင်းငယ်ပက်ဖြန်လိုက်ခြင်းအပြင်ရောင်းပန်းသာဝယ်ပန်းနာပြီးအယောင်းတော့ပါလိမ့်မယ်အယောင်းထိုင်နေတဲ့ကုန်ပစ္စည်းတွေအယောင်းတော့ဖို့အတွက်ဆိုရင်လည်းဒီလိုလေးမျိုးမှာဘောပင်နေတစ်ချောင်းနဲ့အယောင်းထိုင်နေတဲ့ကုန်ပစ္စည်းတွေကိုတို့ပြီးခောက်ပြီးရိုက်ပြီးဆူတောင်းလိုက်ခြင်းအပြင်တည်တည်သာသာအယောင်းအတွက်အယောင်းထွက်သွားပါလိမ့်မယ်အမှုကင်းကြုံနေတဲ့သူတွေဆွေမျိုးမိသားစုမှာရှိရဆိုရင်တော့အမှုကြုံနေတဲ့သူရဲ့အမိကို တင်မောသည့်အပေမှာရစ်ပြီးရောတိလရှင်ဆရာလေးတပါးပါးကိုလှူဒန်းလိုက်ခြင်းအပြင်အမှုကိစ္စတွေအတွက်ကောင်းသောအထောက်ပံ့ကောင်းတွေရပါလိမ့်မယ်။ဆွေမျိုးမိတ်ဆွေတွေမှာကျမ်းမာရေးညံ့နေတဲ့သူတွေရှိရဆိုရင်တော့ကျမ်းမာရေးညံ့သူအတွက်ဓာတ်စာဖြစ်နေဒီလိုမျိုးမှာမနှက်စောစောနွားနို့ပူပူလေးတောက်ပြီးကျမ်းမာဖို့အတွက်ဆူတောင်းခံပြုလိုက်ပါခင်ဗျာ။အခြေအမြစ်တားရေးအိမ်တော်ရေးကိစ္စတွေအဆင်ပြေချောမွေ့ဖို့လို့အတွက်ကတော့မြတ်စွာဘုရားရှင်ကို ရေကတုံးလေးတွေပါတဲ့အချိုရီလှူဒန်းပြီးစူတောင်းလိုက်ပါခင်ဗျာ